နထော်နဆတစ်ခုနဲ့ဖေဗူလာ၁ရက်နေ့ကစပြီးမြန်မာနိုင်ငံတဝမ်းမှာလူကြီး၄သိန်း၅ထောင်ကျော်နေရွှန့်ကထွက်ပြေးခဲ့ရတယ်လို့ဖေဗူလာ၂ရက်နေ့မှာကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူအန်အိုချာကထုတ်ပြန်ခဲ့ပါရတယ်။ထုတ်ပြန်မှုအရမြန်မာနိုင်ငံအရှေ့တောင်ပိုင်းမှာတက်မော်တိုင်းဒေသကြီးအခွေရီပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြောင့်ဖြစ်ပွားနေတဲ့တိုက်ပွဲတွေဟာပုံမှန်ပြင်းထန်လာပြီးအထူးသဖြင့်ကယားပြည်နယ်မှာလျှက်နေအုံပြမှုလေချောင်းကနေတိုက်ခိုက်မှု မေမဲလ်မိုင်းပ ாக்கு ရဲမှုတွေရှိနေတဲ့ဒရင်တွေကြာတိရတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ကရက်ပီနယ်တွေကလူဦးရေ13000ကျော်ဟာရှမ်းပြည်နယ်တောင်ပိုင်းကရှိတဲ့မြို့နယ်လေးခုကိုဩရင်စုံခွာထပ်ပြီးခဲ့ကြရကြအောင်စီဇံမြို့မှာလူဦးရေ9000ပင်လောင်းမြို့မှာလူဦးရေ၄000ညောင်ရွှေမြို့မှာလူဦးရေ3000နဲ့တောင်ကြီးမြို့မှာလူဦးရေ10000ခန့်ယာယီနေထိုင်နေကြရတယ်လို့ UN OCHA ကဆိုပါတယ်။လူညုံရေးမတည်ငိမှုတွေကြောင်းကရက်ပီနယ်တွေမှာလူသားချင်းစာနာမှုလုပ်ငန်းဆောင်ရွက်သူအချို့ဟာလုပ်ငန်းတွေကိုရနာထရရတယ်လို့ ဝဏ္ဏွေကိုလုံညုံတဲ့နေရာတွေစီပြောင်းရွှေ့ထားရကြောင်းဆက်လက်လုပ်ငန်းဆောင်ရွက်နေတဲ့မိဖတ်တွေကတော့အရက်ဘယ်လူမှုဖွဲ့စည်းတွေလူမှုအခြေပြုဖွဲ့စည်းတွေကတစဉ်ထိခိုက်လွေသူတွေနဲ့တိုက်ပွဲရှောင်လံသူတွေအတွက်အရေးပေါ်ကူညီနဲ့အကာအကွယ်ပေးရေးစီစဉ်တွေဆက်လက်ပြည့်ရနေစေဖြစ်တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။